Hello, Minglava, NyiZaw channel and Chusubare. It got with me from a Chanyagaro, general Facebook page and news experience bono, the Facebook Classica Niviro ma Fabono new experience go low tare page rego, general the classic page go below Piamolevono, Arana Video, general with me for me. Fakima general YouTube channel people the Facebook ma like and follow low tire Kuba, low tower pick over. Pelosi le di ma bono di tacha social media ma le general go follow low talo yavare. So the tech the limit one da ja general classic page look over da page ye da update mobile bono da page ahon namuna phit de da ja general page ga profile ပုံစံ bono Facebook ကိုရဲ့ဒီ account ပုံစံ bono da ပြောင်းသွားတာဒါကိုကျွန်တော်တို့ဒီကနေပြီးတော့ဒီ page ပေါ့နော်ဒီ profile page ကနေပြီးတော့ဒီလိုမျိုးဖြစ်အောင်ဘယ်လိုလုပ်မလဲဆိုတာကိုကျွန်တော်အခုဝင်ပြပါပါမယ် okay ဆိုတော့ပထမဆုံးနဲ့ကျွန်တော်ကဘယ်ကိုပေါက်ရမလဲဆိုတော့ဒီမှာ switch now ဆိုတာကိုကျွန်တော်နှိပ်ရပါတော့ဒါကကျွန်တော်ဗာပြောပြတာpage classic ကိုကျွန်တော်ပြန်ပွားခြင်းနဲ့ဒီလိုမျိုးကျွန်တော်မလိုချင်တော့ဘူးဆိုရင်အဖြစ်ပုံစံပေါ့နော် new experience ပုံစံမလိုတော့ဘူးဆိုရင်ဒါကဘယ်လဲဆိုတော့ဒါအဟောင်းပေါ့နော် classic page ကိုကျွန်တော် switch လုပ်ပြပါမယ်နော်ဟုတ်ဒါကျတော့ switch လုပ်ပြမယ်ဘယ်လိုလုပ်လဲဆိုတော့ပဲပြီးတော့ကျွန်တော်အခုပြပါပါမယ်ပထမဆုံးနဲ့ကျွန်တော်ကဘာလုပ်ရမလဲဆိုတော့ဒီမှာ switch now ဆိုတာကိုနှိပ်ရမယ်နော် switch now နှိပ်ရမယ်ဒီမှာကျွန်တော်ဒီမှာ admin tools ပေါ့နော် admin tools ဒါကပုံစံပြောင်းသွားပြီနော်classic ဒါ page ပုံစံဖြစ်တဲ့ကြောင့်ဒါပုံစံပြောင်းသွားအဲ့ဒါကိုကျွန်တော်ဒီဟာကိုနှိပ်ရမယ်နော်ဒါကိုနှိပ်ရမယ် okay ဒါကြတော့ view as ပေါ့နော်ဒါဘာမှဒီမှာ switch to classic page နော်အခုကျွန်တော်ပုံလဲပါလဲဆိုတော့ဒါ new experience လို့ခေါ်ပေါ့နော်ဒါ new Facebook page new experience လို့ခေါ်အဲ့ဒါကိုကျွန်တော်ကဒီမှာ switch to classic page ကိုနှိပ်ရပါမယ်အောက်ကဒီဟာနှိပ်မယ်နှိပ်ပြီးတော့content you share as update page 1 move back to classic page experience နော် so okay I understand နောက်ပြီးရင်ကျွန်တော်ကဘာလဲမလဲဆိုတော့pages are going away classic pages are going away soon ပြောချင်တာကဘာလဲဆိုတော့ဒီ page classic page တွေကမကြခင်မှာပြောင်းသွားတော့ပေါ့နော်ဘာဆိုတော့ update လုပ်လိုက်တဲ့အတွက်ကြောင့်page တွေအကုန်လုံးကဘာလို့ဖြစ်သွားမလဲဆိုတော့ခုနကကျွန်တော်ပြခဲ့တဲ့အတိုင်းပဲpage က profile ပုံစံပြောင်းသွားလိမ့်မယ်နော်အကုန်လုံးက okay ပြီးလို့ရှိရင်ကျွန်တော် continue နှိပ်မယ်ပြီးဒီမှာဘာကြောင့်ပြောင်းရတယ်လဲပေါ့နော်ဘာဖြစ်တာလဲပေါ့နော်ဘာကြောင့် what picture moves နောက်မှပြီးလို့ရှိရင်လေပြောင်းလို့ရှိရင်ဘယ်လိုဖြစ်သွားမလဲနော်ဒီမှာဆိုရယ် new experience လို့ခေါ်တယ်အဲ့ဒါကိုနော်ဒါကိုပြီး how do I switch between page and profile page နဲ့ profile ဘယ်လို switch လုပ်မလဲပေါ့နော်ဒါကြတော့ what are the difference about update pages update page မှာပါတယ်ရှိလဲ who can manage a new page experience ဒါကြတော့ဒါတခြားဟာတွေပေါ့နော်ဒါပြီးလို့ရှိရင်ကျွန်တော် continue နှိပ်မယ်ပြီးရင်ပါတယ်ဆိုတော့ပြီးရင်ဒီမှာ continue ပြန် set နှိပ်မယ်ပြီးရင်ဒီမှာ classic page are going away ပြန်ပြောပဲဆိုတော့ဒီမှာ switching back to classic page will be temporary နော်ဆိုတော့classic page ကို page အဟောင်းကိုပြောင်းလာတာခဏတာပဲတဲ့ you will be prompt to update again soon we can keep improving the your experience နော်နောက်တစ်ခါလည်းပြောင်းလို့ရတယ်ပေါ့နော်ဒီ new experience okay ဆိုတော့ switch back ကိုပြောင်းလိုက်ရင်ကျွန်တော်က classic page ပုံစံတိုင်းပဲပြန်ဖြစ်သွားလိမ့်မယ်နော်okay ဆိုတော့ဒါကကျွန်တော်ဘာလုပ်လဲဆိုတော့ဒါကျွန်တော် classic page နော် page အဟောင်းလိုမျိုးပုံစံတိုင်းပြန်ဖြစ်သွားပါပြီဟုတ်ကဲ့ပါအခုကျွန်တော်ပြပါတာကတော့ကျွန်တော်တို့ဒီ news experience ပေါ့နော် Facebook page ကိုကျွန်တော် classic page အတိုင်းဘယ်လိုပြောင်းမလဲဆိုတော့ပတ်ပြီးတော့ကျွန်တော်ခုနကဝင်မြတ်ပါတာဖြစ်ပါတယ်တကယ်လို့မရှင်းလာရှိရင်comment box မှာလာပြီးတော့မေးလို့ရပါတယ်အားလုံးပဲအခုဒီမျိုးကြည့်ရှုပြီးတော့ကျေးဇူးများတင်ပါတယ်လို့